နိုင်ငံပါရှင် Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တက်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ပဲခူးတိုင်းကြောက်ကြီးမြို့နယ်မုံမြို့ကိုတော်လန်ရေးတပ်ဖွဲ့များကအပိသက်တိုက်ခိုက်သိမ်းပိုက်ရရှိပဲခူးတွင်ပထမဆုံးသိမ်းပိုက်ရရှိသည့်မြို့ဖြစ်ပြီး PDF တပ်များကသိမ်းပိုက်နိုင်သော၄ခုမြောက်မြို့ဖြင့်တနင်္ဂနွေလုံးတွင်မြို့ပေါင်း၂၁ခုသိမ်းနိုင်ပြီဆိုတဲ့သတင်းနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပဲခူးတိုင်းကြောက်ကြီးမြို့နယ်မုံမြို့ကိုတော်လန်ရေးတပ်ဖွဲ့များကရဲအပိသက်တိုက်ခိုက်သိမ်းပိုက်ရရှိပြီဖြစ်ကြောင်းပြည်သူ့ကာကွယ်ရေးတပ်မတော်တရင်ရင်မြစ်ကပြောသည်တပြိုင်တည်းတရင်နှစ်ခုမြို့တစ်မြို့ရပြီးခမာယာ599ဒုံတော်တရင်ခမာယာ590ရေအိုးစင်တရင်မုံရဲစခန်းမုံတန်တရာတို့ကိုသိမ်းပိုက်ရရှိပြီဖြစ်ပါတယ်ဟုပြည်သူ့ကာကွယ်ရေးတပ်မတော်တရင်ရင်မြစ်ကအတည်ပြုပြောဆိုသည်ပြည်သူ့ကာကွယ်ရေးတပ်မတော်ကစကိုင်းတိုင်းတွင်ကောလိမ့်မြို့ခန်းပတ်မြို့ရွှေပြည်အေးမြို့တို့ကိုသိမ်းပိုက်ရရှိပြီးနောက်ပဲခူးတိုင်းတွင်မုံမြို့ကိုပထမဆုံးသိမ်းပိုက်ရရှိခဲ့ခြင်းဖြစ်ကြောင်းသိရှိရသည်စစ်ကောင်စီတပ်ဖွဲ့ကမုံမြို့ကိုလက်ရှိတွင်တိုက်လေရင်များရဟတ်ရင်များဖြင့်ပြစ်ခတ်တိုက်ခိုက်မှုများဆက်တိုက်လှုပ်ဆောင်နေကြောင်းသိရှိရသည်။နိုင်ငံတော်ဝန်လုံးတွင်တိုင်းရင်းသားတပ်ဖွဲ့များပါဝင်တော်လှန်ရေးတပ်ဖွဲ့များသိမ်းပိုက်ရရှိထားသောမြို့ပေါင်း22မြို့ရှိလာပြီဖြစ်သည်။ဆက်လက်ပြီးမကွေတိုင်းရှိနန်းစီရံများအလင်းဝင်ကြရဲ့ NUG နောက်ဆုံးချိန်သတိပေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေတိုင်းအတွင်းရှိစစ်ကောင်စီလက်အောက်တွင်လုကိုင်းနေကြသောနန်းစီရံဌာနဆိုင်ရာဝန်ထမ်းများအနေဖြင့်စာရေးစာတမ်းများကိုသက်ဆိုင်ရာမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ထံအနှံ့ပေးအလင်းဝင်ကြရဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကဒီဇင်ဘာလ1ရက်တွင်သတင်းထုတ်ပြန်ခဲ့သည်နန်းစီရီယံဝန်ထမ်းများကို NUG အစိုးရကပေးအပ်သည့်နောက်ဆုံးအခွင့်အရေးဖြစ်ပြီးပြည်သူ့ဘက်မှယက်တီကြရန်နဲ့မလိုက်နာပါကပြင်းထန်စွာအရေးယူဆောင်ရွက်သွားမည်ဟုဖော်ပြထားသည့်စစ်ရေးလှုပ်ရှားမှုများအတွင်သိမ်းယူစိုးမိုးရရှိထားသည့်မကွေတိုင်းရှိရဲတပ်ဖွဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနအထူးစုံစမ်းစစ်ဆေးရေးဦးစီးဌာနအချင်းဦးစီးဌာနမိသက်ဦးစီးဌာနနဲ့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနတို့ရှိဝန်ထမ်းများအားယခုလိုသတိပေးလိုက်ခြင်းဖြစ်သည်ဟု NUG ကထုတ်ပြန်ထားသည်။မြို့တော်လည်ရေးကာလအတွင်းမြို့သိမ်းတိုက်ပွဲများဆင်နွှဲနေကြပြီးတော်လည်ရေးအင်အားစုများကနိုင်ငံအနှံ့စစ်ရေးလှုပ်ရှားမှုများကိုအရှိန်အဟုန်မြင့်မားစွာလူထုတော်လည်ရေးလှိုင်းများလှုပ်ရှားနေကြသည်ဟု NUG ကဆိုသည်။အခုချိန်မှာစာထုတ်ပြီးခေါ်ရမယ့်အချိန်မဟုတ်တော့ဘူး။တော်လည်ရေးအင်အားစုတွေကလုံးတင်တာတွေလုပ်ရတော့မယ့်အချိန်ရောက်နေပြီ။သူတို့ကိုငဲကြနေလို့မရတော့ဘူးဟုစီတီအမ်ကျန်းမာရေးဝန်ထမ်းတို့ကအမှတ်ချက်ပြုသည်နိုင်ငံအနှံ့တွင်တော်လန်ရေးအင်အားစုများကမြို့များစစ်ကောင်စီစခန်းများကိုတိုက်ခိုက်သိမ်းပိုင်နေပြီးစစ်ကောင်စီတပ်သားများနဲ့လက်အောက်ခံဝန်ထမ်းများကိုလည်းအလေးဝင်ကြရန်တော်လန်ရေးအင်အားစုများကသတိပေးမှုများပြုလုပ်ထားသည်ဆက်လက်ပြီးကောလင်းတွင်ပြည်သူ့အုပ်ချုပ်ရေးစတင်နေပြီးစီတီအမ်ဝန်ထမ်းများပြန်လည်တာဝန်ထမ်းဆောင်နေဟု NUG ကြေညာတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စကိုင်းတိုင်းကောလင်းမြို့နယ်တွင်ယနေ့နိုဝင်ဘာလ3ရက်နေ့မှစတင်ပြီးစစ်ကောင်စီ၏အုပ်ချုပ်မှုမရှိတော့ဘဲပြည်သူအုပ်ချုပ်မှုစတင်ပြီဖြစ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားသည်ကောလင်းမြို့ကိုဒေသကာကွယ်ရေးပူးပေါင်းအဖွဲ့များကအမှတ်တင်စစ်ဒေသ၏ကုတ်ကဲမှုဖြင့်ပြီးခဲ့သည့်နိုဝင်ဘာလ6ရက်နေ့ကပြန်လည်တိုက်ခိုက်သိမ်းပိုက်ရယူနိုင်ခဲ့ပြီးယနေ့ဒီဇင်ဘာ3ရက်နေ့တွင်ပြည်သူအုပ်ချုပ်ရေးစတင်ပြီဖြစ်ကြောင်းကြေညာထားသည်ကောလင်းမြို့နယ်သည်ခရိုင်စင်အစိုးရဌာနများရုံးဆိုင်ရာမြို့ဖြစ်သည့်နယ်အညီ NUG ဝင်ကြီးဌာနအသီးသီးကလည်းသက်ဆိုင်ရာဝင်ကြီးဌာနရုံးများပြန်လည်လည်ပတ်နိုင်ရေးဦးစားပေးဆောင်ရွက်လျက်ရှိပြီးမြို့သိမ်းပြီးနောက်ရက်ကြီးနယ်တိုက်နယ်အစဉ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များနဲ့ချိတ်ဆက်ကအစစ်စစ်စီမံကုတ်ကဲမှုအားကောင်းစေရေးဆောင်ရွက်လျက်ရှိသည်ဟုဆိုသည့်ကောလင်းနေပြည်သူများကိုကာကွယ်ရေးနဲ့တရားဥပဒေစိုးမိုးရေးအတွက်ပြည်သူ့ကာကွယ်ရေးတမတော်ဖီတီပြည်သူ့ကာကွယ်ရေးအဖွဲ့ပကဖာပြည်သူ့လုံခြုံရေးအဖွဲ့ပါလာဖာနဲ့ပြည်သူ့ရဲတပ်ဖွဲ့တို့ပေါင်းဆက်၍စီးသုံးစီဖြင့်တာဝန်ယူဆောင်ရွက်လျက်ရှိကြောင်းသိရှိရသည်ထို့အပြင်ကျန်းမာရေးစောင့်ရှောက်မှုများအတွက်ဆရာဝန်ဒုနာပြုဆရာမအခြေခံကျန်းမာရေးဝန်ထမ်းစေတနာဝန်ထမ်း65ဦးပါဝင်သည့်မြို့နယ်ကျန်းမာရေးအဖွဲ့မှလုံခြုံသောနေရာများတွင်အရေးပေါ်ကုသမှုများပြုလုပ်ပေးနေပြီးမြို့တွင်သို့ပြန်လည်ဝင်ရောက်လိုပါကပံ့ပိုးကူညီမှုများပြုလုပ်ပေးနေကြောင်းဆိုထားသည်လက်ရှိတွင်စစ်ပေးရှောင်ခက်မှန်အရေးအတွက်တပေါင်းကျော်ရှိနေပြီး၎င်းတို့ကိုစီမံခန့်ခွဲရေးဝင်ကြီးဌာနမှအခြေခံစားသောက်ကုန်များပြန့်ခွဲထောက်ပံ့ပေးထားကြောင်းထုတ်ပြန်ကြေညာသည့်ရသည့်စစ်ကောင်စီမှဖန်ဆီးထားသည့်ကောလင်းမြို့မှရဲစခန်းအချုပ်တွင်ချုပ်ခံထားရသည့်အချုပ်သား68ဦးအနက်မှဗဒရားဖမ်းဆီးခံထားရသည့်69ဦးကိုလုံထုံးလုံနီများနဲ့အညီစီစီ၍ပြန်လွှတ်ပေးခဲ့ပြီးကြံရှိအချုပ်သားများကိုဥပဒေနဲ့အညီတရားရုံးများဖွင့်ကာတင့်တော်သည့်တရားသူကြီးများဖြင့်စီမံဆောင်ရွက်သွားမည်ဖြစ်ကြောင်းသိရှိရသည်ကောလင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေး
Satin mulai du kolin yu ma CDM piu lu di Lengya wunan niya apie Acha miu ma CDM piu lu di wunan niya ba Dian lai dawin tan sao ni bi pichao Amiu tan niu yi suya energy ito bian jatuin po bia ta di Jema yi gan arwe Achi gan bi niya bi miao jao sisi mu BECE Sami wun niya jimpa na yin bian sin li yashi bi Yu ne bi niya yin ta na ne Satin jau miya ma ting se ta di ta na ban visi miya u le Siyin piu su ting ting ta shi jao Jiang du jau na miya bianya yi ni na mu mi shi a Bianya yi wun ji ta na u saan le ye online On ground pian Satin jau miya pun le na yin si sin saang yu le ye shi jao to bian di Di ya si yin yin ne ba ta bi Go li miu ma ye se khen a chou dwe Chou naong ta do a chou ta su su ba Go zai shi u an ne มาเดียพันสิชั่วนองแค่ทายาโตปีดูเช่าเสดงอุโบลูทงลูนิมานเองยี่สิเสียเปลี่ยนเลยลูกปีเก็บปีเจนชินิติโตชั่วตาอาจารย์นามยาโกเลยเดียอุบลีเนยี่สั่งเลสิเมสังเวตวามีพิธีหูทุกเปลี่ยนนี้เต็นโตดีเดียตุจิมยาโกแค่แอดดาวินปีวีเดียยงยาพุ่นเลทาสิกาแม่แกนดีเดียยี่ลงเงินยาสังเวปีนิบิพิจาพอบยาทาดี แปลงเงินมาสิแม่ขังไว้ในอเมริกาเนี่ยอยู่สูงยาจากลาบหูเป็นอีพีก่อนหนึ่งขยันมีมาสิพ่อเป็นอีเวลาเล่นจะไม่ตั้งมากูยังอาศัยจ่ออาเล็กแข็งติงเสียทาร์ชิมุกเสียงตัวไม่แดงเดินทาร์ชิบีนั่งเงาไปแผ่นหน้าวิญญาณเลยยิ่งดูรู้ดูอีอันนั้นวิญญาณนี่น่าสงสารมุกไม่ใช่เสียงสนิทจ้าสิแม่ขังไว้เลยยาสิจ้าอธิบดี ยูชิบอกลิกาเป็นยามะและแข่งติงเซียชิโดเวลาเล่นจังเวตันมาลีดาวนีดาวไงยาโจกุเลยเสียงตัวมาแดนเดนทาชิบีปีดูรู้ดูอีอันนั้นเวียนนี่น่าสงสารมุ่งมีเสียงดาวน์ชิลีเออุบลีเนียนี้ปีดาวสุเป็นนายมังเวียเพื่อทำให้เวสันนิจจาสีแมงขังไว้ตัวมีเพื่อจ้าทบียนี้นั่นสิเดียวเนี่ยมีอะไรเป็นเวสิเดียมนั่งเงาวันนั้นยาสัญญามัวรักโอเชกันเวจากาลาที่เดินทางไปดูโอโชยพ่อสาวมูบ่หูกอมติกา ทบียนท่าดอจากกาลานั่นสิเดียวเนี่ยมีสิ่งแข็งแกร่งสัญญาจงใจเจนเองยี่สิ่งแม่สังเวียนเลยสิ่งที่อยู่สุดที่ก่อนเรียนอยู่ในเรียนอยู่ในเรียนสิ่งที่ยังพิลุติในเงาเวเนียเปียอาชามอยู่ในเงามาสิ่งที่ยังพิลุติในเงาเวเนียอุยมีอาสาเปียนเลยดาวน์เทนส์สังเลยสิจังอธิบดีทบียนดีสำหรับมูเซียมอยู่ในเซเลนจีวาโกสุดท้ายได้ไปพบปะเจมิชิเวลียนเพียงปงเจมูลูตงอูทิคายปี เองต้องลงพิจารณาเรื่องวัตถุสับปะรดไม่เช่นเป็นแนวไปมูเซียมอยู่ในเซเลนจีวาร์เรนเซตกาได้ไปพิจารณาเช่นเช่นเรียนเพียงปงเจได้ขยายลูกต้องอุทิศไปในเองต้องลงพิจารณาเรื่องสิ่งต่างๆที่ท้าพิจารณาเบี้ยวสุดที่เซมาละในยันนี้ยันนี้ชาวนาอีเอชีมูเซียมอยู่ในเซเลนจีวาร์โกเซตกาได้เรียนแนวเพียงปงเจพิจารณาได้ขยายจากได้ไปพิจารณาเช่นเช่น อเมียวตาจูอเมียวตมีจูเน่กะลิงเอจูอาบาวิสุสุบาวคีดูตงอูที่ใครแต่งยาชีพีนี่เองต้องลงพิจารณาพิสิกเจ้าที่เสียดีมูเซมิโยเน่เซเลนจีวาโกยันนี้ยันนี้ชาวนาอีมาได้ป่วยไม่เพียงพอหน้าเจ้ามาเป่ากวยตีเดปงจะลงเลยเจียงเอเดอเมียวตาจูอเมียวตมีจูกะลิงเอจูที่ใครมูชีเด นี่เองต้องลงพิจารณาพิสิมูชีเดฟังกันยามมาเมื่อเวจังเอเดปงชีนี่ตีเดหูที่ท้าพิจารณาพิสูดีอาเป็นน่าเสียมือด้วยจิตใจมาเลเซีย